မကြခင်ရောက်ရှိလာတော့မဲ့12လပိုင်းတို့ကာလာမျိုးမှာအခြေအိမ်တော်ရင်းနဲ့ပတ်သက်လို့ရှင် relationship ပိုင်းနဲ့ပတ်သက်လို့ရှင်ဘယ်လိုရမျိုးနဲ့ကြုံတွေ့ရမလဲရည်သားမရှိတဲ့လူတွေဆိုလို့ရှိရင် relationship နဲ့ပတ်သက်လို့ရှင်ကံကောင်းမလားရည်သားရှိနေတဲ့လူတွေဆိုလို့ရှိရင်ဘယ်လိုရမျိုးတွေနဲ့ရှေ့ဆက်ကြုံတွေ့ရမလဲဆိုတာကို general reading လေးအနေနဲ့ကနံပါတ်1ကနံပါတ်2ဆိုပြီးတော့ရွေးချယ်ပိုင်ခွင့်ရှိပါတယ်မိမိစိတ်ထဲမှာကျင်းတဲ့ရတစ်ခါကိုမတိုင်းပါရွေးချယ်ပြီးလို့ရှိရင်ပြန်ပြင်ခွင့်မရှိပါဘူးဗျမိမိရွေးချယ်ထားတဲ့ကက်ကတော့မိမိရဲ့ကံတရား12လပိုင်းမှာဖြစ်ပေါ်လာမယ်အခြေနမိတ်ပဲဖြစ်ပါတယ်ဗျဒါဆိုလို့ရှိရင်ကနံပါတ်1ကိုရွေးချယ်ထားတဲ့လူတွေကိုပထမဦးသွားဖတ်ကြားပေးမှာပဲဖြစ်ပါတယ်ဗျကနံပါတ်1ကိုရွေးချယ်ထားတဲ့လူတွေအနေနဲ့ဆိုလို့ရှိရင်ကောင်းသော energy ကို energy လို့ပြောခြင်းပါတယ်ကိုဘဝတွေကိုမကြခင်မှာမေတ္တာစေမေတ္တာနဲ့ပေးမဲ့လူမျိုးမကြခင်မှာဝင်လာတော့မယ်ကိုတကယ်ကိုအလွန်နာခံမဲ့လူမျိုးကိုဥဆောင်လမ်းပြဖြစ်ပေးမဲ့လူမျိုးကိုတကယ်ချက်ပေးမဲ့လူမျိုးကိုမျက်နှာတကဘာကြည့်မဲ့လူမျိုးမကြခင်ဝင်ရောက်လာတော့မယ်12လပိုင်းတရနေ့စပြီးဆိုတော့အခြေခံတိတိတတာကိုကောင်းမွန်လာတော့မယ်ကိုရီနှစ်ယောက်ကိုဒီ relationship ပိုင်းနဲ့ပတ်သက်လို့ရှင်ကူညီပေးမဲ့လူမျိုးပြောချင်တာကတော့ဒီတငယ်ချင်းကနေပြီးတော့တငယ်ချင်းတည့်ရဲ့လူနဲ့ပြန်ပြီးတော့ရည်သားဖြစ်မယ်ပေါ့ဗျာပြောချင်တာအဲ့လိုမျိုးကိုရီနှစ်ယောက်ကတမ်းမတွေးနိုင်ဘူးကိုရီနှစ်ယောက်ကိုချိတ်ဆက်ပေးရဲ့လူကူညီပေးရဲ့လူ relationship ဖြစ်အောင်ကူညီပေးရဲ့လူတယောက်ရှိတယ်ဘာမှမဆိုရင်မြားနှက်မောင်တယောက်ရှိတယ်အဲ့ဒီလူတယောက်ကြောင့်လည်းပဲကိုရီနှစ်ယောက်နီးစပ်မယ်ကိုရီနှစ်ယောက်ပေါင်းဖက်ရမယ်ကိုရီနှစ်ယောက်အဆင်ပြေမယ်ဒါဆိုရည်သားမရှိရဲ့လူတွေအနေနဲ့ပြောပြပေးရရည်သားရှိရဲ့လူအနေနဲ့ဆိုလို့ရှိရင်ကိုရီနှစ်ယောက်တိစောက်ထားတဲ့ relationship ရဲ့ဒီချင်းဒီကာလာမျိုးမှာအရင်ကနဲ့ဘာမှမတူဘဲနဲ့ပို့ပြီးရနားလည်မှုတွေရရှိမယ်တူရဲ့ကိုရဲ့ဂျားရဲ့မတိဆောက်ထားတဲ့စောက်တီလာတဲ့ relationship ကလာမျိုးဟာပို့ပြီးတော့တာယာနာပြောပဲကောင်းတဲ့ relationship တစ်ခုပိုင်ဆိုင်ရမယ်နှစ်ဖက်မိဘသူမိဘကိုမိဘအတီးပေးပြီးတော့တွဲရမယ်ပုံစံမျိုးရောက်ရှိလို့လာမယ်မင်္ဂလာကိစ္စလက်ထက်မဲ့ကိစ္စစီလန်းလူရှိခဲ့မယ်ဆိုလို့ရှိရင်အမြန်ဆုံးကောင်းတယ်ပေါ်လာမယ်12လပိုင်း20ရက်နေ့မှာမင်္ဂလာဆောင်မှုဆိုရင်ပို့ပြီးတော့ကောင်းလို့ပါတယ်ဗျမင်္ဂလာရက်ပါမင်္ဂလာဆောင်မှုတွေအတွက်ကျွန်တော်ရွေးပေးလိုက်ခြင်းပဲဖြစ်ပါတယ်ဗျစင်ငယ်တွေရဲ့ relationship ရှိတဲ့လူတွေရောအိမ်တော်တယ်တွေရောဒီချင်းဒီကံမှုမှာကောင်းမွန်နေတဲ့ energy ရရှိလို့နေတယ်အိမ်တော်တယ်ဆိုလို့ရှိရင်တော့သူတို့ဘဝတွေကိုခလေးလေးလူဝင်စားဝင်လာမှုရှိရဲ့ဝင်လာမဲ့ခလေးကအမွှာဘူးလေးတောင်တခါလေးကျရင်ပို့ပြီးဖြစ်နိုင်ခြင်းများတယ်ဗျဒါကတော့12လပိုင်းမှာကြုံတွေ့ရမယ့် relationship ပိုင်းနဲ့ပတ်သက်ပြီးတော့ကောင်းသော energy ကိုကနမ1ကိုရွေးချယ်တဲ့လူတွေအနေနဲ့ဖတ်ကြားပေးလိုက်ခြင်းပဲဖြစ်ပါတယ်ဗျ